မင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာsystem ဘုံနဲ့ monitor ကိုပေါ့ခင်ဗျာဘယ်လိုချိတ်ဆက်အသုံးပြုရမလဲဘယ်လိုဂျွမ်းရမလဲဆိုတဲ့အကြောင်းလေးကိုပေါ့ခင်ဗျာကျွန်တော်လုံးဝမသိသေးတဲ့သူတွေအတွက်ပေါ့ခင်ဗျာကျွန်တော်ပြန်လည်မျှော်ပေးရခြင်းဖြစ်ပါတယ်ခင်ဗျာကျွန်တော်တို့အဓိကကတော့ဒီမှာပေါ့ခင်ဗျာမိမိရဲ့ system ဘုံကလည်းဆင်ပြီးပြီဒါမှမဟုတ်ဝယ်ပြီးပေါ့ခင်ဗျာဒီလို monitor လည်းဝယ်ပြီးပြီအေးဘယ်လိုဂျွမ်းရမှန်းမသိအဲ့သူတွေအတွက်ပေါ့ခင်ဗျာဒီဗီဒီယိုလေးကိုလုပ်ပြီးတော့ကျွန်တော်ပြန်လည်မျှော်ပေးရခြင်းဖြစ်ပါတယ်ခင်ဗျာအစားလည်းကျွန်တော်ကိုယ်တိုင်ဒီလိုအခက်အခဲကြုံခဲ့တယ်ပေါ့ခင်ဗျာဒါကြောင့်မလို့ဒီဗီဒီယိုလေးလုပ်ပြီးတော့ကျွန်တော်ပြန်လည်မျှော်ပေးရခြင်းဖြစ်ပါတယ်အခုကတော့ကျွန်တော်ဒီမှာတော့ကျွန်တော်တို့ system ဘုံးနဲ့ပေါ့ခင်ဗျာ monitor နဲ့ join ရမယ့်ဂျိုးဖြစ်ပါတယ်ခင်ဗျာဒီဂျိုးကကျွန်တော်တို့ system ဘုံးနဲ့ monitor join ဖို့အတွက်အဓိကဖြစ်ပါတယ်ခင်ဗျာအဲ့တော့ကျွန်တော် monitor ရဲ့နောက်ကိုသွားလိုက်ပေါ့ခင်ဗျာသွားပြီးတော့ကျွန်တော်ဒီမှာပေါ့ခင်ဗျာjoin ဖို့အတွက်ဒီမှာဒါကတော့ကျွန်တော်ပထမဆုံးအနေနဲ့ power jewel ကိုအရင်ထိုးလိုက်တာဖြစ်ပါတယ်နော်ထိုးပြီးတော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာ system ဘုံးနဲ့ monitor ကိုဟိုအဓိက join ဖို့အတွက်ပေါ့ခင်ဗျာဒီမှာ join ဖို့အတွက်ဒီမှာ db လို့ရေးထားတဲ့အပေါက်မှာထိုးရမှာဖြစ်ပါတယ်ခင်ဗျာ system ဘုံးနဲ့ monitor နဲ့ join ရမယ့်ဂျိုးပေါ့ခင်ဗျာ db လို့ရေးထားတဲ့အပေါက်မှာထိုးရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီဂျိုးကို db လို့ရေးထားတဲ့ monitor ရဲ့ db လို့ရေးထားတဲ့အပေါက်မှာကျွန်တော်ဒီဂျိုးလေးကိုထိုးလိုက်ပါမယ်ခင်ဗျာဒီဂျိုးလေးကိုထိုးလိုက်အောင်ပေါ့ခင်ဗျာတို့ပြီးတော့ဒါဒီချောင်းကျွန်တော်ဒီချာလေးပြန်တက်တယ်ပေါ့ခင်ဗျာတို့ပြီးတော့ကျွန်တော် system ဘုံးရဲ့နောက်ကိုတစ်ချက်သွားလိုက်ပေါ့ခင်ဗျာသွားပြီးတော့ဒီမှာ system ဘုံးရဲ့နောက်မှာတော့မိတ်ဆွေတို့မြင်တဲ့အတိုင်းပေါ့ခင်ဗျာပေါက်တရားအများကြီးရှိမှာဖြစ်ပါတယ်ခင်ဗျာmonitor နဲ့ join ရမယ့်ဂျိုးကိုဘယ်ပေါက်မှာထိုးရမလဲဆိုတော့ကျွန်တော်တစ်ချက်ပြမှာပေါ့ခင်ဗျာအဲ့မှာပေါက်တရားတော့ system ဘုံးရဲ့နောက်မှာအများကြီးရှိတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ system ဘုံးရဲ့နောက်မှာကျွန်တော်တို့ဒီမှာပေါ့ခင်ဗျာmonitor နဲ့ join ရမယ့်ဂျိုးကို db လို့ရေးထားတဲ့အပေါက်မှာထိုးရမှာဖြစ်ပါတယ်ခင်ဗျာဒါမှသာနဲ့ကျွန်တော်တို့ရုပ်ထွက်မှာဖြစ်ပါတယ်မိမိကတကယ်လို့ဟိုဂျိုးထိုးအပေါက်မှားပြီးတော့ထိုးခဲ့ရင်အဲကျွန်တော်တို့ဒီ monitor မှာရုပ်ထွက်မှာမဟုတ်ပါဘူးခင်ဗျာအခုကတော့ကျွန်တော် monitor နဲ့ system ဘုံးနဲ့ join ရမယ့်ဂျိုးကိုတော့ဒီ db အပေါက်မှာထိုးရမှာဖြစ်ပါတယ်ဒီလို db ပေါက်မှာထိုးရမှာဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကအပေါက်မှားပြီးတော့ monitor နဲ့ join ရမယ့်ဂျိုးကိုပေါက်မှားပြီးထိုးခဲ့ရင်အလုပ်လုပ်မှာမဟုတ်ပါဘူးအရေးကကျွန်တော်ကိုယ်တိုင်လည်းအလိုမှားထိုးခဲ့ပူရပေါ့ခင်ဗျာဒါကြောင့်မလို့ကျွန်တော်ရဲ့အတွေ့အကြုံလေးကိုကျွန်တော်ပြန်လည်မျှော်ပေးရခြင်းဖြစ်ပါတယ်ခင်ဗျာဒီ db လို့ရေးထားတဲ့ပေါက်မှာထိုးရမှာဖြစ်ပါတယ်ဒါတော့ကျွန်တော် monitor နဲ့ system ဘုံးနဲ့ join နဲ့ဂျိုးဖြစ်ပါတယ်ဒီဂျိုးလေးကိုကျွန်တော်ဒီ db လို့ရေးထားတဲ့အပေါက်မှာထိုးလိုက်ပါမယ်ခင်ဗျာဒါတော့ကျွန်တော်တို့ power ထိုး power ဂျိုး power ဂျိုးတက်မဲ့အပေါက်ပေါ့ခင်ဗျာကျွန်တော် system power ဂျိုးလေးကိုဒီမှာထိုးရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီမှာပေါ့ခင်ဗျာဒါ system power ဂျိုးလေးကိုပလက်ဂျိုးကိုဒီမှာထိုးလိုက်ပါမယ်ခင်ဗျာဒါကတော့ကျွန်တော်တို့ LAN ဂျိုးတက်မဲ့အပေါက်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ WiFi ကျွန်တော်တို့ router တွေကျွန်တော်တို့ရှိတဲ့လူတွေကတော့ LAN ဂျိုးကိုအဲ့ဒီမှာတက်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ WiFi router ရှိတဲ့လူတွေက LAN ဂျိုးကိုဒီအပေါက်မှာထိုးရမှာဖြစ်ပါတယ်ခင်ဗျာမိမိကကျွန်တော်တို့ WiFi ဆက်မရှိဘူး WiFi WiFi router လည်းမရှိဘူးဆိုရင်တော့ကျွန်တော်တို့ WiFi adapter တစ်ခုဝယ်မှရမှာဖြစ်ပါတယ်ခင်ဗျာဒါမှကြာနေကျွန်တော်တို့ဖုန်းဝါဖြစ်ပြီး hotspot လွှင့်ပြီးတော့ပြန်ဖမ်းလို့ရမယ်ပေါ့ခင်ဗျာဒါကြောင့်တကယ်လို့မိမိက LAN ဂျိုးနဲ့မတုံဘူးဆိုရင် WiFi adapter ကိုမဖြစ်မနေဝယ်ရမှာဖြစ်ပါတယ်ခင်ဗျာဒါကတော့ desktop အသုံးပြုတဲ့သူတွေအတွက်ပေါ့ခင်ဗျာadapter ဖြစ်ဖြစ်ဒီ LAN ဂျိုးဖြစ်ဖြစ်ဒီနှစ်ခုကနေတစ်ခုနဲ့အသုံးပြုရမှာဖြစ်ပါတယ်ခင်ဗျာဒါကတော့ကျွန်တော်တို့ဒါကတော့ကျွန်တော် keyboard ပေါ့ခင်ဗျာ keyboard ဂျိုးလေးပေါ့ခင်ဗျာ keyboard ဂျိုးလေးကိုဒီမှာကျွန်တော် keyboard တို့ကျွန်တော်တို့ဒီ mouse key တို့ကျွန်တော်လွတ်တဲ့အပေါက်မှာပေါ့ခင်ဗျာလွတ်တဲ့အပေါက်ဒီ UFP တို့ရေးထားတဲ့အပေါက်မှာပေါ့ခင်ဗျာကြိုက်တဲ့မိမိနှင်းတဲ့အပေါက်မှာထိုးလို့ရပါတယ်ခင်ဗျာအခုကတော့ကျွန်တော် keyboard ဂျိုးလေးထိုးလိုက်အောင်ပေါ့ခင်ဗျာဒါကတော့ကျွန်တော် mouse ပေါ့ခင်ဗျာ mouse ကကျွန်တော် wireless mouse ဖြစ်တဲ့အတွက် wireless mouse ကိုဒီမှာUFB ပါမဟုတ်ခင်ဗျာကြိုက်တဲ့ UFB ပေါက်မှာထိုးလို့ရပါတယ်ခင်ဗျာကျွန်တော်တို့ mouse အဲဒီမှာ pin အပေါက်ကလေးကိုလည်းဒီမှာ
ရွှေပီပေါက်မှာကြိုက်တဲ့ပေါက်မှာထိုးလို့ရပါတယ်ဒါကတော့ကျွန်တော်တို့ဘောက်ပေါ့ခင်ဗျာအတန်ထွက်ဖို့အတွက်ဒီကျွန်တော်တို့ဒီမှာပေါ့ခင်ဗျာ PC ပေါက်ကလေးထိုးရမှာဖြစ်ပါတယ်ခင်ဗျာ PC ပေါက်ကလည်းကျွန်တော်တို့ဒီမှာအဲဒီမှာအလုံးနဲ့ပေါ့ခင်ဗျာ USB ပင်နဲ့နှစ်ခုရှိတယ်ပေါ့ခင်ဗျာကျွန်တော်တို့အဲ့လိုထိုးရမှာဖြစ်ပါတယ်ခင်ဗျာနှစ်ခုလုံးဒီမှာပေါ့ခင်ဗျာတက်ဆင်မှာရတယ်ပေါ့ခင်ဗျာဒါမှသာလေအတန်ထွက်မှာဖြစ်ပါတယ်ခင်ဗျာဒီအချိုးတစ်ခုတည်းထိုးလို့မရဘူးပေါ့ခင်ဗျာနှစ်ခုလုံးထိုးမှရပါတယ်ခင်ဗျာဒါမှသာလေမောက်ကအတန်ထွက်မှာဖြစ်ပါတယ်ခင်ဗျာအခုကဆိုရင်တော့ကျွန်တော် system ဘုံးနဲ့ monitor ကို join လုပ်ပြီးပေါ့ခင်ဗျာကျွန်တော်တို့ဒီမှာအာကီဘုတ်တရောမောက်ကြီးရောအကုန် join လုပ်ပြီးဒီမှာပေါက်လည်းကျွန်တော် join လုပ်ပြီးပေါ့ခင်ဗျာအာဒါဆိုရင်တော့ကျွန်တော်ပလက်ထိုးပြီးတော့ power ဖြန့်ဖို့ပဲကျွန်တော်ပေါ့ခင်ဗျာဒီမှာပလက်ကလေးအရင်ထိုးလိုက်အောင်ပေါ့ခင်ဗျာဒါတော့ monitor ပလက်ဖြစ်ပါဒါတော့ကျွန်တော် system ဘုံးရဲ့ပလက်ဂျိုးဖြစ်တယ်ပေါ့ခင်ဗျာအဲကျွန်တော်ပလက်ကလေးထိုးလိုက်မယ်ထိုးပြီဆိုရင်ကျွန်တော်ဒီမှာပေါ့ခင်ဗျာဒါတော့ monitor ရဲ့နောက်မှာပေါ့ခင်ဗျာကျွန်တော်ပါဝါခလုတ်ကလေးရှိတယ်ပေါ့ခင်ဗျာအဲ့ဒီပါဝါခလုတ်ကကျွန်တော်တို့အပေါ်မှာလည်းတက်တက်ရှိသေးအပိတ်ဖွင့်ခလုတ်ပေါ့ခင်ဗျာပြောရရင်တော့အာဒီအပိတ်ဖွင့်ခလုတ်ကကျွန်တော်တို့တချို့ system ပုံကြလည်းအပေါ်မှာရှိနေကြတယ်ပေါ့ခင်ဗျာကျွန်တော်ဟာတော့ဒီနောက်မှာရှိပါတယ်ခင်ဗျာအဲ့မှာပလက်ဂျိုးရဲ့နောက်မှာပေါ့ခင်ဗျာရှိတယ်ပေါ့ခင်ဗျာအာဒါလေးကိုအရင်ဖွင့်ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ပါဝါကီးပေါ့ခင်ဗျာကျွန်တော်တို့ system ပုံရဲ့ပါဝါကီးဖြစ်ပါတယ်အဲကျွန်တော်မော်နီတာရဲ့ပါဝါကိုအရင်ဖွင့်လိုက်အောင်ပါအောင်ခင်ဗျာဖွင့်ပြီးတော့ဒီမှာ system board ကနေကျွန်တော်ပါဝါတစ်ချက်ဖွင့်လိုက်ပါမယ်ခင်ဗျာအဲဒါဆိုရင်တော့ဒီမှာပေါ့ခင်ဗျာအဲ window လေးတက်လာပြီဖြစ်မှာခင်ဗျာဒါကတော့ကျွန်တော်တို့ဒီမှာမော်နီတာနဲ့ system board နဲ့မော်နီတာကို join လုပ်ပြီးသွားပြီပေါ့ခင်ဗျာအခုကဆိုကျွန်တော်မိမိအေးအသုံးပြုချင်တာကိုအသုံးပြုလို့ရပါပြီဖြစ်ပါတယ်ခင်ဗျာကျွန်တော်ကတော့အခုကတော့ကျွန်တော်တို့ system mode နဲ့ monitor ကိုပေါ့ခင်ဗျာမ join တက်တဲ့သူတွေအတွက်ပေါ့ခင်ဗျာဒီ video လေးကိုကျွန်တော်ပြန်လုပ်ပြီးတော့ပေါ့ခင်ဗျာပြန်လည်းမျှော်ပေးရခြင်းဖြစ်ပါတယ်ခင်ဗျာအားလုံးအဆင်ပြေကြပါစေခင်ဗျာ